Yoshimi, do you wake on it about an associate Warren Buffett Mutimia? Warren Buffett ha, Takoya don't say Kunema, we walk it be the mine so Yenimune to Yatema to pit the Macantaya to the Uba, to Anangazo, long as Uti to Kupite. Berkshire Hathaway Okatanic CEO le သူရဲ့ချွေတာသောလူနေမှုပုံစံနဲ့နေချတဲ့ကိုရီကိုတွေ့ကြောင်းလူသိများတဲ့ပြင်ဘတ်ဖက်ဟာသူကျန်းကျင်တဲ့ယင်းနှမြနဲ့မှုအဆုံးဖြတ်ချက်များမှာတက်စဉ်ကမ္ဘာကျော်ဘီလီယံနာတဦးဖြစ်လာခဲ့တာပါလက်ရှိမှာဘတ်ဖက်ဟာအသက်90နှစ်အရွယ်ရှိပြီဖြစ်ပြီးကမ္ဘာပေါ်မှာ9ဦးမြောက်အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်ပြီးဒေါ်လာ106ဘီလီယံအထိပိုင်ဆိုင်မှုရှိသူပါဝါရင်ဘတ်ဖက်ဟာကမ္ဘာပေါ်မှာအချမ်းသာဆုံးပုဂ္ဂိုလ်များအထက်မှတဦးဖြစ်ပေမဲ့လည်းထူးခြားကြောင်းရုပ်ရှင်နဲ့နေစဉ်ဘဝကိုသာဖြတ်သန်းနေတာပါသူအား1958ခုနှစ်တွင်ဒေါ်လာ3000ကျော်ဖြင့်ဝယ်ယူခဲ့တဲ့သူအိမ်မှာသာအခုထိနေထိုင်သူဖြစ်ပါတယ်။သူရဲ့ရည်ချင်းစွမ်းရည်ကြောင့်ကြော်ကြားလာတဲ့ဘတ်ဖက်ဟာသူ့ရဲ့ကြွယ်ဝမှုကိုအလွန်ကြီးကျယ်သောအင်ဂျီဒါမှမဟုတ်စိတ်ခက်ကားများဖြင့်ချဲ့ထွင်ရန်မလိုအပ်ဘူးလို့ပဲခံယူထားပါတယ်။မနက်တိုင်းဘတ်ဖက်ဟာပုံမှန်အားဖြင့်စီရီယယ်နဲ့ကိုကာကိုလာတစ်ခွက်ပါဝင်သောရိုးရှင်းသောနက်စာနဲ့ပဲစားတင်ပါတယ်။အဲဒီနောက်သူဟာBerkshire Hathaway ရှိသူရဲ့ရုံခန်းကိုသွားပြီးသူရဲ့အချိန်များစုကိုဗန်နာရေးစီရင်ခန်းစာများခွဲချမ်းစိတ်ဖြာခြင်းစာအုပ်များဖတ်ခြင်းနဲ့အမှုဆောင်ရာရှိချုပ်များနဲ့တွေ့ဆုံခြင်းတို့ပြင်သာကုံဆုံးစေပါတယ်။ Buffett ဟာအလုပ်ရန်ရှုပ်တဲ့အချိန်စရာဆွဲထားပေမယ့်ချယ်ရီကိုလာနဲ့ချောကလက်ပါဝင်သူနဲ့တက်တေးစားများကိုမကြာခဏစားသုံးလေးရှိသလို Buffett ဟာစိတ်အေးလက်အေးနဲ့အလုပ်ပတ်ဝန်းကျင်ကိုထိမ့်သိမ်းထားတတ်ပါတယ်။ဘတ်ဖက်ရဲ့ယင်းနှမြနဲ့မှုအတွေ့အခေါ်ဟာရေရှည်တန်မိုးရှိသောယင်းနှမြနဲ့မှုပေါ်ရင်သာမိခိုပါရီသူဟာခိုင်မာသောခြေခံချက်များဖြင့်တန်မိုးမဖြစ်နိုင်သောကုမ္ပဏီများကိုထူထောင်ရန်အာရုံစိုက်ပြီးသူရဲ့ယင်းနှမြနဲ့မှုများကိုကာလရှည်စွာစုပ်ကိုင်းထားပါရီမကြာခဏကုန်သွယ်ခြင်းနဲ့ပါဝင်ခြင်းတဲ့သူဟာအချိန်ကြာလာတဲ့နဲ့သူရဲ့ယင်းနှမြနဲ့မှုများကြီးထွားလာစေရန်စိတ်ရှည်စွာချင်းကပ်မှုကိုလက်ခံကျင့်သုံးပါရီရေတိုစီမံကိန်းထက်ရေရှိကိုပဲတွက်စားလုပ်ကိုင်းသူပါဒီစီကန်းရှိတဲ့နီပြူဟာကမယုံနိုင်လောက်စရာရလများထွက်ပေါ်လာပြီးသူကိုကဘာတဝမ်းအချမ်းသာဆုံးပုဂ္ဂိုလ်များထဲမှတဦးဖြစ်လာစေခဲ့တာပါကိုပိုင်ငွေသုံးစီးနဲ့ပတ်သက်လာရင်လည်းဘတ်ဖက်ကသူ့ရဲ့စီစဉ်နေကြတဲ့အကျဉ်းနဲ့ပဲသုံးဆွဲတာပါသူ့ရဲ့ခြေတောင်မှုအလေးထားကြောင့်လူသိများပါတယ်သူ့လီနံတိုင်းပဲသုံးဆွဲပြီးမလိုအပ်တဲ့အသုံးစရိတ်များကိုမသုံးတဲ့သူပါကျဲဝချမ်းသာတော့လဲရိုးရှင်းသောဝတ်စုံများကိုဝတ်ဆင်ထားလေးရှိပြီးသူရဲ့ကတိလကားလေးကိုပဲနှစ်တော်ကြာအောင်မောင်းနေခဲ့တာကိုတွေ့ရပါတယ်ဈေးကြီးတဲ့ဝတ်စုံတွေကိုငါဝယ်ရင်ဈေးပေါ်သလိုခံစားရတယ်လို့ဘတ်ဖက်ကပြောခဲ့ပူပါတယ်သူ့လုပ်ချိန်ပြီးချိန်မှာဘတ်ဖက်ကသူ့မိသားစုနဲ့အချိန်ဖြုံရတာကိုနှစ်သက်ပါတယ်။သူရဲ့မိသားစုနဲ့ယဉ်နေတဲ့ဆက်ဆံရေးကိုမျှနှုတ်ပြီးကျမ်းမာသောလုံးနဲ့ဘဝဟန်ချက်ညီမှုကိုထိန်းသိမ်းထားပါတယ်။အလို့များသောအချိန်စရာများကြမှာအပန်းဖြေအနာယူရန်အချိန်ရှာလေးရှိပြီးမိတ်ဆွေများနဲ့တွေ့ဆုံတာတွေဒါမှမဟုတ်ဝါနာပါရယူကလေးလေးတီးခြင်းများကိုပြုလုပ်လိရှိပါတယ်။ပရာဟိတလို့ဟာလည်းဘတ်ဖက်ရဲ့ဘဝမှာအရေးပါတဲ့အစိပ်ပိုင်းတစ်ခုလည်းဖြစ်ပါတယ်။ရောင်ချခုနှစ်မှာသူဟာ BM Melinda Gates Foundation မှာတဆင့်၎င်းရဲ့ချမ်းသာမှု69%ကိုပရာဟိတလုပ်ငန်းများအတွက်လူဒန်းမယ်လို့ကတိပြုခဲ့ပါတယ်။ဘတ်ဖက်ဟာသူ့ရဲ့ပရာဟိတကြိုးပမ်းမှုများမှာတဆင့်လူမှုပြဿနာများကိုဖြေရှင်းရန်နဲ့လိုအပ်နေသောသူများရဲ့ဘဝများကိုတိုးတက်စေရန်ရည်ရွယ်ပါတယ်။ဝါရင်ဘတ်ဖက်ရဲ့နေစဉ်ဘဝဟာရိုးရှင်းမှုနဲ့စီကံရဲ့အနှစ်သာရကိုထင်ဟပ်စေပါတယ်။သူဟာငွေကြေးလောကမှာကြီးမားတဲ့အောင်မြင်မှုကိုရရှိထားပေမယ့်အခြေခံတန်ဖိုးများကိုမမေ့ပဲနားလည်သူလည်းဖြစ်ပါတယ်။သူရဲ့ထူးကဲတဲ့ယဉ်ကျေးမှုနဲ့ဖြူဟာများနဲ့နေစာတက်သောလူမှုပုံစံများသည်ကမ္ဘာတဝန်းရှိယဉ်ကျေးမှုသူများအတွက်စံပြပါပဲ။ငွေကြေးစီစဉ်မှုပရာဟိတလှုပ်ဆောင်မှုစီကံရှိမှုဘဝမမေ့မှုတွေကကဘာပေါ်ကလူသားတိုင်းအတွက်အတူယူချီကျူးစရာပါပဲဒီကနေ့တင်ဆက်ပေးမှုကတော့ဒီလောက်ပါပဲနောက်ဆုံးရနည်းပညာသတင်းတွေနိုင်ငံတကာသတင်းတွေဘူတသားရဖွေရကြားရတဲ့နောက်ဗီဒီယိုတွေမှာထပ်ဆုံးကြတာပေါ့ရှင်